အားလုံးပဲမင်္ဂလာပါ Ingyin education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G9 သင်ယူအခန်း1ရဲ့ Lesson-5 ပဲဖြစ်ပါတယ်။ပိုင်းခြေ irrational gain ကို rationalization ပြောင်းတဲ့အပိုင်းကိုသင်ကြားပေးသွားမှာပဲဖြစ်ပါတယ်။ပိုင်းခြေတန်ဖိုးသည် irrational gain ဖြစ်နေတဲ့ဆိုရင်ဆရာတို့က rationalization လုပ်ပေးရမှာပဲဖြစ်ပါတယ်။ rationalization ပြုလုပ်တဲ့အခါမှာ gain တစ်လုံးလား gain နှလုံးလားကြည့်ပါတယ်။ gain တစ်လုံးဆိုရင်ဆရာတို့ကတန်ဖိုးတူနဲ့မြောက်ပါတယ်။ gain နှလုံးဆိုရင်ဆရာတို့စန့်ကျင်ဘက်နဲ့မြောက်ပါတယ်။ဆရာတို့ဥပမာလေးကိုဆက်လက်လေ့လာလိုက်ရအောင်ပါ။ 1 minus root 2လို့ပေးထားပါတယ်။ပိုင်းခြေဒီဆရာတို့ irrational ဖြစ်နေပါတယ်။ irrational ဖြစ်နေဆရာတို့ rational ပြောင်းပါမယ်။တနည်းအားဖြင့် rationalization ပြုလုပ်ပေးရမှာပဲဖြစ်ပါတယ်။ပိုင်းခြေတန်ဖိုးကိုကြည့်တဲ့အခါမှာ gain တစ်လုံးလားနှလုံးလားဆိုရင် gain တစ်လုံးပါ။ gain တစ်လုံးဆိုရင်ဆရာတို့တန်ဖိုးတူနဲ့မြောက်ပါမယ်။တန်ဖိုးတူဆိုတဲ့သဘောတရားသည် root 2နဲ့တန်ဖိုးတူတာသည် root 2ပါ root 3နဲ့တန်ဖိုးတူတာသည် root 3ပဲဖြစ်ပါတယ်။ဆရာတို့ကတန်ဖိုးတူနဲ့မြောက်ပါမယ်။ပိုင်းဝေတန်ဖိုးသည်1ပါပိုင်းခြေတန်ဖိုးသည် root 2ပါ။ irrational ကနေ rational ပြောင်းခြင်းဆရာတို့က gain တစ်လုံးဖြစ်သည့်အတွက်တန်ဖိုးတူနဲ့မြောက်ပါမယ်။ root 2ပြောင်းခြင်းရင် root 2နဲ့မြောက်ပါတယ်။ပိုင်းခြေကို root 2နဲ့မြောက်ရင်ပိုင်းဝေကိုလည်း root 2နဲ့မြောက်ပါတယ်။ပိုင်းဝေတန်ဖိုးရှင်းပါမယ်။1နဲ့ root 2နဲ့မြောက်တော့ root 2ပါ။ root 2နဲ့ root 2မြောက်ရင်ဆရာတို့2ပဲဖြစ်ပါတယ်။ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်။ 1 minus root 3ပိုင်းခြေတန်ဖိုးသည် irrational gain ဖြစ်နေပါတယ်။ဒါကိုဆရာတို့က rationalization ပြုလုပ်ပေးမှာပဲဖြစ်ပါတယ်။ gain တစ်လုံးနဲ့ဖြစ်သည့်အတွက်တန်ဖိုးတူနဲ့မြောက်ပါမယ်။ root 3ပြောင်းချင်ရင် root 3နဲ့မြောက်ပါမယ်။ပိုင်းခြေကို root 3နဲ့မြောက်ရင်ပိုင်းဝေကိုလည်း root 3နဲ့မြောက်ပါတယ်။1 root 3မြောက်ရင်ဆရာတို့ root 3ပဲဖြစ်ပါတယ်။ root 3မြောက်ရင်3ပါရရှိလာတော့တန်ဖိုးသည် root 3 by 3ပဲဖြစ်ပါတယ်။နောက်ထပ်တစ်ပုဒ်1 minus root 2 plus 3လို့ပေးထားပါတယ်။ပိုင်းခြေတန်ဖိုးသည် irrational ဖြစ်နေပါတယ်။ irrational ဖြစ်နေရင်ဆရာတို့ rational ပြောင်းပါမယ်။ rational ပြောင်းချင်ရင်ပိုင်းခြေတန်ဖိုးကိုကြည့်ပါတယ်။ပိုင်းခြေသည် gain နှလုံးပါ။ gain နှလုံးဆိုရင်ဆရာတို့ကစန့်ကျင်ဘက်နဲ့မြောက်ပါတယ်။ပေးထားသောတန်ဖိုးသည် root 2 plus 3ပါ။စန့်ကျင်ဘက်သည်ဆရာတို့ကလက္ခဏာစန့်ကျင်ခြင်းကိုပြောတာပါ။ plus ဆိုရင်ဆရာတို့က minus တကွင်းနဲ့မြောက်ပေးမှာပဲဖြစ်ပါတယ်။ root 2 plus 3ကိုပြောက်ခြင်းဆရာတို့က root 2 minus 3နဲ့မြောက်ပေးရမှာပဲဖြစ်ပါတယ်။ဒါသည်ဆရာတို့ကလက္ခဏာစန့်ကျင်ဘက်နဲ့မြောက်ခြင်းပါ။တနည်းအားဖြင့်ပြောမယ်ဆိုရင် conjugate နဲ့မြောက်ခြင်းပဲဖြစ်ပါတယ်။ 1 minus root 2 plus 3ကိုဆရာတို့ကစန့်ကျင်ဘက်နဲ့မြောက်ပါမယ်။ပိုင်းခြေကိုစန့်ကျင်ဘက်နဲ့မြောက်မှဖြစ်သည့်အတွက် root 2 minus 3ပါပိုင်းခြေကို root 2 minus 3နဲ့မြောက်ရင်ပိုင်းဝေကိုလည်း root 2 minus 3နဲ့မြောက်ပေးရမှာပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ဒီမှာဆရာတို့ကအပေါင်းတစ်ကွင်းမှာဒါဒီအနှုတ်တစ်ကွင်းမှာအပေါင်းတစ်ကွင်းအနှုတ်တစ်ကွင်းဆိုရင်ဆရာတို့နှစ်ထပ်ကိန်းနှလုံးခြားနာခြင်းပဲဖြစ်ပါတယ်ရှေ့ကိန်းတန်မိုးကိုပြောပါဆိုရင် root 2ပါနောက်ကိန်းတန်မိုးသည်3ပါနှစ်ထပ်ကိန်းနှလုံးခြားနာခြင်းဖြစ်သည့်အတွက် root 2 the whole square minus 3 the whole square ပဲဖြစ်ပါတယ်ပိုင်းဝေကိုဆရာတို့ကroot 2 minus 3နဲ့မြောက်လို့ရရှိလာသောတန်ဖိုးသည် root 2 minus 3ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ပိုင်းဝေတန်ဖိုးသည် root 2 minus 3ပါပိုင်းခြေဖြည့်ရှင်းပေးပါမယ် root 2နှစ်ထပ်ပါနှစ်ကြိမ်မြောက်ခြင်းမှာ root 2ကိုနှစ်ခါမြောက်ရင်2ပဲဖြစ်ပါတယ်လက္ခဏာက minus ပါ3နှစ်ထပ်သည်ဆရာတို့9ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးကိုပြောပါဆိုရင် root 2 minus 3 by minus 7ပဲဖြစ်ပါတယ်ဆရာတို့ minus ကိုရှေ့ထုတ်လိုက်ပါမယ် minusပိုင်းဝေတန်ဖိုးသည် root 2 minus 3ပိုင်းခြေတန်ဖိုးသည်7ပဲဖြစ်ပါတယ်ရရှိလာသောတန်ဖိုးသည် minus root 2 minus 3 by 7ပဲဖြစ်ပါတယ်နောက်ထပ်တစ်ပုဒ်1 minus root 3 minus 1လို့ပေးထားပါတယ်ဒီမှာဆိုဆရာတို့ကစန့်ကျင်ဘက်နဲ့မြောက်ပါမယ်ပေးထားသောတန်ဖိုးသည်1 minus root 3 minus 1ပါဒါကိုဆရာတို့က conjugate စန့်ကျင်ဘက်နဲ့မြောက်ပါမယ်အနှုတ်တစ်ကွင်းဆိုရင်အပေါင်းတစ်ကွင်းနဲ့မြောက်ပါမယ်ရှေ့ကိန်းတန်ဖိုးသည် root 3ပါနောက်ကိန်းတန်ဖိုးသည်1ပါအပေါင်းတစ်ကွင်းဖြစ်သည့်အတွက် root 3 plus 1နဲ့မြောက်ပေးရမှာပဲဖြစ်ပါတယ်ပိုင်းခြေကို root 3 plus 1နဲ့မြောက်ရင်ပိုင်းဝေကိုလည်း root 3 plus 1နဲ့မြောက်ပေးရမှာပဲဖြစ်ပါတယ်အပေါင်းတစ်ကွင်းအနှုတ်တစ်ကွင်းဆိုရင်နှစ်ထပ်ကိန်းနှလုံးခြားနာခြင်းပါရှေ့ကိန်းနှစ်ထပ်ဖြစ်သည့်အတွက် root 3 the whole square ခြားနာခြင်းရဲ့လက္ခဏာသည် minus ပါနောက်ကိန်းနှစ်ထပ်ဖြစ်သည့်အတွက်1 square ပဲဖြစ်ပါတယ်1နဲ့မြောက်ရင် root 3 plus 1ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ပိုင်းဝေတန်ဖိုးသည် root 3 plus 1ပါပိုင်းခြေတန်ဖိုးဖြည့်ရှင်းပေးပါမယ် root 3နှစ်ထပ်သည်ဆရာတို့3ပါလက္ခဏာက minus ပါ1ကိုဘလောက်ပဲတင်1ပဲဖြစ်ပါတယ်ဆက်လက်ဖြည့်ရှင်းပေးပါမယ်ရရှိလာသောတန်ဖိုးသည် root 3 plus 1 by 2ပဲဖြစ်ပါတယ်ဒါသည်ဆရာတို့ပိုင်းခြေ rational ဖြစ်သွားပါပြီယနေ့သင်ကြားပေးခဲ့တဲ့သင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ